ဆေးဆိုင်မှာတခါတယ်ဆောင်းဝင်နေလဲရှိမယ်ပြီးတော့ဆောင်းဝင်နေတဲ့ညွှန်ကြောင်းမှုပေါ့နော်အကြံပေးမှုအခောက်အမဲ့ရယူလို့ရတယ်ဆေးဆိုင်ရှိတယ်ဆိုလို့ရှိရင်စိတ်ဝင်စားကြမလား ဟိုင်ကျွန်တော်ဒါတော့မိုက်ခဲလို့လာတဲ့ခါမှာလွှင့်ထွေးရဲ့အရင်မခံစားအောင်လားနော်မိသားစုအိမ်လေးလိုပဲဒေါက်တာလည်းတရားပြောပြတယ်မိရဲ့အဲ့တော့ဒီစနေကျွန်တော်နေမှာဆိုလို့ရှိရင်ဒေါက်တာနဲ့တွေ့ပြီးတော့ကိုတိကျနာရှိမိလို့ရတယ်ပြီးတော့လိုအပ်တဲ့ဆေးတခါလဲဝယ်သွားလို့ရတယ်အားလုံးပဲအခုရပိုင်းမိုးအင်းနေတယ်ကျမကြီးကူးစိုက်ကြပါနော် ပါဒီနေ့မိုးရွာနေရဲ့အဲ့တော့မိုးရွာတဲ့အတွက်ကြောင့်ရာသီဥတုအခုပြောင်းနေရမ်းဖြစ်နေအခုဆိုဆောင်းနှင်းလာတော့မှာအဲ့တော့ရာသီဥတုအခုပြောင်းမှာဘာတွေဖြစ်နေကြလဲဆိုအခုတော့တော်တော်မျက်စိနာတာတွေရောဖြားနာတွေရောမျိုးစုံဖြစ်နေကြတယ်ဒါကြောင့်ဟိုရက်ကဖြစ်သေးတယ်ချောင်းဆိုးပြီးနေမကောင်းဖြစ်တာပေါ့နော်အဲ့တော့ဒီလိုမျိုးနေမကောင်းဖြစ်လာပြီဆိုခင်ဗျားတို့ဘာလုပ်ကြလဲအရင်ဆုံး
ဝင်နေလဲရှိမယ်ပြီးတော့ဆရာဝင်နေရဲ့ဒီညွှန်ကြားမှုပေါ့နော်အကြံပေးမှုကိုအခမဲ့ရယူလို့ရတဲ့စိတ်ဆိုင်ရှိတယ်ဆိုလို့ရှိရင်စိတ်ဝင်စားကြမလားဟင်ကျုံလည်းစိတ်ဝင်စားလို့ဒီလားအဲ့ဒါကြောင့်အဲ့စိတ်ဆိုင်ကသူကတောင်းကလာမှာရှိတယ်တောင်းကလာမြစ်တာလမ်းမပေါ်မှာရှိတယ်အားလုံးကပြောနေကြတာအဲ့ဒါကြောင့်တကယ်ဟုတ်လားမဟုတ်လားခင်ကျုံတို့ကိုယ်တိုင်သွားကြည့်ကြမယ်မိုက်ခဲတဲ့တွေ့လားအဲဝဝလေးဆိုင်မို့ဝဝလေးတွေ့မယ်ထင်တယ်ဒီ Michael စေးဆိုင်ကခုနခိုင်ကျိုးပြောတဲ့ထူးခြားတဲ့အဲ service တွေရတာပေါ့နော်အဲ့ဒီအတွက်ကြောင့်ခိုင်ကျိုးတို့ဒီမှာတကယ်ကိုရလားမရလားခိုင်ကျိုးလည်းသိကြတယ်အဲ့ဒါကြောင့်ပြည်သူကြီးနဲ့ခိုင်ကျိုးနဲ့တူတူသွားပြီးတော့ကြည့်ကြည့်အောင်နော် like ခဲ့ဟုတ်ပါဒါအလကားပြရဟုတ်ဟုတ်အလကားပြရစေးဆိုင်စေးဆိုင်ဆောက်ဝင်လာတဲ့ခိုင်ကျိုးလက်ဆောင်လေးဆက်ရပါတယ်မင်္ဂလာပါဒီမလေးတို့အဟုတ်ကဲ့ပါအမောမိုက်ကဲကိုလာရသွားလေဟိုသူတို့မများပြောပြောနေကြတယ်မိုက်ကဲအားတဲ့သူအားတဲ့ဟိုဘောနော်ဟိုထူးကြရဲသူကစေးဆိုင်ဆိုပေမဲ့ဒီမှာဆရာဝန်တွေလည်းရှိရဲတော့ခိုက်ကျိုးမေးကြရင်လည်းအများကြီးပဲလောလောဆယ်စေးဆိုင်နဲ့ရှောက်ကြည့်အောင်လူလူနော်ဘာစီဘာစေးတွေရလဲပေါ့စေးအကြောင်းနေမမေးခင်ညီမလေးတို့နှစ်ယောက်ကမိတ်ဆက်ပေးပါအောင်တောင်းပန်ထားတာလေးတွေဟုတ်ဒီပါကတော့ညီမကတော့ဖာမစ်ပေါ့နော်ဈေးဝါနဲ့ပတ်သက်ပြီးတော့ဘောလုံးဟိုတိုင်းမဆင်းနေလို့ရရဲ့ဟုတ်ကဲ့ပါပြရပြီးဟုတ်ဟုတ်ကဲ့ပါဒီမလေးရောဟိုညီမကတော့ pharmacy app ပါဟိုပေါ့နော်ဒီ customer တွေလာတယ်ဆိုလို့ရှိရင်ဒီဒီကားတော့ဒီဆေးရောင်းတာအပြင်ပေါ့နော်ဟိုဖေးပေါင်ချိန်တာလို့ပေါ့နော်စီးတူတိုင်းတာလို့ပေါ့နော်အဲ့ဒါမျိုးတွေလည်းညီမတို့ဝန်ဆောင်ပေးပါတယ်ဟုတ်ဖေးပေါင်ချိန်တာတော့ညီမတို့ကအခမဲ့ဝန်ဆောင်ပေးရပါဟဲ့အဲ့ဒါအရေးကြိတ်ပါကြီးခင်ဗျားတို့တွေအိမ်ဒီမှာဆိုလို့ရှိရင်အိမ်တိုင်းအိမ်တိုင်းမှာဒါမဲ့ pressure ဒီချိန်တိုင်းနဲ့ဆက်ကတော့ရှိတဲ့နဲ့ဆိုပေမဲ့မရှိတဲ့အိမ်တွေလည်းအများကြီးပဲအဲ့တော့သွေးပေါင်ကြတာသွေးတူတာအရေးပေါ်အခြေအနေတွေမှာဆိုလို့ရှိရင်ဆေးကန်းပြေးဖို့ဟိုဝင်းနေခဲ့ရင်ပေါ့နော်အခုဒီဆေးဆိုင်ဒီနားမှာပဲရှိရရှိနေတဲ့သူတွေဆိုအရင်အဆင်ပြေတယ်လာလိုက်ဆေးဝယ်ရင်လည်းသွေးတူနေလားနောက်သွေးကြနေလားတခါတိုင်းလို့ရတယ်အဲ့ဒါအခမဲ့အဲ့ဒါအရင်ကောင်းသွားတယ်ဒါဆိုညီမလေးတို့နှစ်ယောက်ကအဲ့ဒါပါဝန်ဆောင်မှုပေးလိုက်တာဝါကဲလောလောဆယ်ခင်ဗျားတို့ထပ်ပြီးတော့ဆေးဆိုင်တွေမှာပါဆေးရရလဲထပ်ကြည့်ရအောင်ဒီမှာတော့အစုံဝင်အများကြီးပဲအခုရပိုင်းဆိုဘာတွေပဲစီးစီပို့ပြီးအဝင်များလဲမျက်စိနာတာတော့မျက်စိလို့ဟိုလေကျောင်းတာတော့ငုံသေးလို့ချောင်းဆူပျောက်သေးလို့အဲ့ဒါလေးမျက်စိနာတဲ့သူဒီခဏလာပါပဲဟုတ်တယ်လားအညှို့မိရပါဘာလားမျက်စိနာရည်လည်းရှိမဲတယ်မျိုးစုံဟိုမှာလည်းစီးပြီးရှိမဲအော်စီချိုဆက်တွေလည်းရှိရယ်စီချိုဆက်သွေးပေါင်းရေးဆက်နောက်မှာကော်လာဂျင်ကော်လာဂျင်တွေလည်းရှိရယ်အော်ဒီမှာလည်းအများကြီးပဲဟုတ်တယ်ပါစီရှိသေးလဲစီချိုဆက်ရင်ရှိမယ်နောက်ပြီးဒီမှာအရေးပေါ်ဒါမိန်းကလေးအတွက်ဒါဒီဒါစီဒါကြီးကလည်းဟိုကျမ်းမာရေးပူးတူတာအနေနဲ့တည်တင်တယ်နိဒါမျိုးဆိုလိုအပ်တယ်အရေးပေါ်ဒါဒီဒါစီနောက်မျိုးစုံရတယ်ဒါကြီးလည်းဟိုမကိုက်ရလည်းရှိရယ်အဲ့ဒါအရင်ကြိုက်တလေးတွေဘေဘီမိုင်းအော်ဘေဘီမိုင်းကြီးလည်းရှိရယ်အစုံဝင်ဟိုသေးရလည်းမျိုးစုံဒါတွေကအလိုအဆုံးတွေပဲဟုတ်ကဲ့ပါဟုတ်ကဲ့ပါညီမတို့မိုက်ကဲစေးဆိုင်အနေနဲ့ဝန်ဆောင်မှုပေးရတယ်လည်းရှိပါတယ်ဘာပါလဲတော်တော်မှဒီညီမတို့ဒီကက်ဆမ်မာတွေကနေပြီးတော့ရန်ကုန်မြို့ရင်းဆိုရင်ဒီဆေးတွေဝယ်ခြင်းနေဆိုရင်6,000ဘုန်းနဲ့ထက်ဆိုရင် free delivery ပို့ပေးပါတယ်6,000ဘုန်းနဲ့ထက်ဆိုရင် free delivery ဟိုလေဒါလည်းကြိုက်တော့မသိကြရရန်ကုန်တစ်မြို့လုံးလားရန်ကုန်တစ်မြို့လုံးတစ်မြို့လုံးနဲ့ဝိုက်တယ်တစ်မြို့လုံးပဲနေရာပြီးပို့ပေးတယ်အဲ့ဒါတော့ပန်နာကုန်းနဲ့လည်းပို့ပေးတယ်ပန်နာကုန်းနဲ့လည်းတက်တက်ပို့တယ်ဟောပေါ့အဓိကတကယ်လို့6,000အောက်ဆိုလို့ရှိရင်တော့ delivery charges တော့ရှိမှာပေါ့နော်အဲ့ဒါကြောင့်လည်းညီမတို့ကအသက်သာဆုံးလုံးသားနဲ့ပေါ့နော်ရန်ကုန်တစ်မြို့လုံးကိုပဲနေရာမစို့
ုပေးရဲအဲပြီးလို့ရှိရင်အဲဟိုတကယ်လို့မှားမယ်ပေါ့နော်ဒါဆိုအမတို့မိမိလိုက်အောင်မယ်တကယ်လို့မှားပြီဆိုဘာလဲဘယ်လိုဆက်မှားမလဲဟိုညီမတို့ဒီ pay messenger မှာလဲဗာအဲလာပြီးတော့မှမှားလို့ရတယ်လို့ဖုန်းဆက်ပြီးတော့လဲမှားလို့ရတယ်မှာ my care ဆိုပြီးတော့ရိုက်ရှာမှာ MYMC ရိုက်เนาะအဲ့လိုရိုက်ရှာပြီးဖုန်းနံပါတ်နဲ့ဆက်သွယ်လို့ရမယ်ပြီးတော့ပေါ့နော်ညီမတို့ဒီ senior name နေမှာဆိုလို့ရှိရင်ဆရာဝန်ညီမလာထိုင်ပေးတယ်ပေါ့နော်အခါမဲ့ဆွေးနွေးလို့ရတယ်ယောဂါကြောင့်ပြီးတော့ဗောနော်ဆွေးနွေးလို့လည်းရတယ်အဲ့လိုဆွေးနွေးတဲ့အခါမှာဆိုလို့ရှိရင်လည်းဆရာဝန်ကနေပြီးတော့အဲကစတမာကအမြဲတမ်းနေရာမဲ့ဆေးဖြစ်တယ်ဆိုလို့ရှိရင်အဲ့ဆေးကိုပင်နေရာမဆိုဝယ်လို့လွယ်တဲ့ဆေးဖြစ်ရမယ်ပြီးလို့ရှိရင်ဈေးလည်းတက်ရမယ် quality လည်းကောင်းအောင်မယ်ဆိုဆေးတွေကိုလည်းညီမတို့ဆရာဝန်ကနေပြီးတော့အခါမဲ့ညွှန်ကြားပေးရပေါ့နော်ဟဲ့ကောင်းလိုက်တာဒါစေတနာပါဝန်ဆောင်မှုပေးတာကျိန်းသေးတယ်ဘာလို့ဆိုဆေးတိုင်းတွေတော့မရိုးသွားလိုက်မယ်ဆိုလို့ရှိရင်ဒီတိုင်းမဲ့ပါတဲ့ဈေးညွှန်လိုက်မယ်ပေးလိုက်မယ်နောက်ပြီးတော့ဟိုဒီလိုလမ်းညွှန်မှုလေးတွေညစ်တာနဲ့စဉ်းစားနဲ့ပေးရမရှိဘူးအဲ့လိုသဘောကျတဲ့စနေတနေ့နေ့မှာဝန်ဆောင်မှုပေးတဲ့ service ပေါ့နော်ဒေါက်တာနဲ့တွေ့ရမယ်အဲ့ဒါလည်းကောင်းတယ်နော်ကျေးဇူးတင်ပါတယ်ဝန်ဆောင်မှုအရင်ကောင်းတယ်ဆက်ကြည့်လိုက်ပါဟိုဘက်ဒီမှာမမဆေးလည်းရှိတယ်ဒီဘက်မှာတော့နော်မောင်ခိုင်းလို့တောင်းနေတိုင်းစမပီစီအပီစီတို့ကအဆုံမစီတွေရတော့အဆုံညာပဲစာကြည်စီနေနိုင်စီတွေပါရှိမယ်နော်အများကြီးပဲဟိုမှာအဆုံပဲစီချိုသွေးချိုစီတွေရှိမှာပေါ့နော်အဲ့ဒါကြီးလည်းအရေးကြီးတယ်နော်အစီလည်းရှိမယ်အဆုံမအများကြီးခိုင်းလို့ဒီနေ့ကတော့လေဒေါက်တာနဲ့ပြတွေ့ကိုတွေ့မှာဖြစ်မယ်အနေထားတစ်ခုရှိရယ်ဒီနေ့ရိုက်ကွေးရိုက်ရင်လည်းမနှက်ကလာရင်လည်းဘာဖြစ်လာလဲဆိုတော့ဒီမှာအလက်ချစ်ချတာလေအလက်ချစ်ချတာဖြစ်တာကြားနေရမနေ့ကလည်းဘာဖြစ်မှမသိဘူးအဲ့တော့မထူးဟိုဒီတိုင်းဆိုလို့ရှိရင်ကိုဘာစေးတောက်အောင်လဲကိုလည်းမသိဒေါက်တာလည်းရှိတယ်ဒီနေ့ weekend ဆိုတော့ဒေါက်တာနဲ့တွေ့လို့ရလားတွေ့လို့ရရတယ်အဲ့ဆိုအဲ့ကျဒေါက်တာနဲ့တစ်ခါတည်းတွေ့ပြီးတစ်ခါတည်းမေးသွားလိုက်တော့မယ်နော်ကျေးဇူးတင်ပါတယ်ပြောပြရပါညီမလေးကျေးဇူးပါဒေါက်တာလားမသိဘူးတော့တောက်မယ်နော်ဒေါက်တာမင်္ဂလာပါမင်္ဂလာပါဟာခိုင်ကျိုးလားဟာဒီနေ့လေဟုတ်အမှန်တော့ခင်ဗျားဟို MC ပြည့်တဲ့ကြီးကိုခေါ်လာတယ်ဘာလို့လဲဆိုတော့ခင်ဗျားတို့ဒီမိုက်ခဲကထူကြရဲ့ဒေါက်တာနဲ့ပါအခုဒါစနေတနေ့ခုနေဖြစ်တော့တွေ့လို့ရတယ်ဒေါက်တာရင်ဆုံးနှုတ်ဆက်ပေးပါဦးကြည့်ရတာဝန်တာပါတယ်ရှင်ကျမနာမည်ကဒေါက်တာခီချယ်ရီမွန်လို့ခေါ်ပါတယ်ရှင်ဟုတ်အခုတော့ဒီမိုက်ကယ်စီဆိုင်လေးကိုပေါ့နော်ဒီနားမှာရှိတဲ့လူလေးတွေအဆင်ပြေအောင်လို့ဆိုပြီးကျမတို့ဖွင့်လှစ်ပေးထားတာပါရှင်ဟုတ်ကဲ့ပါဒေါက်တာတို့ကစနေတနေ့ခုနေဆိုလို့ရှင်အခက်မဲ့စဉ်းစားလို့ရတယ်နော်ဟုတ်ကဲ့ရှင်ဟိုမှာပေါ့နော်အဲသူများတွေနဲ့လည်းမတူအောင်ပေါ့နော်အကုန်လုံးလည်းအဆင်ပြေအောင်ဆိုပြီးတော့နည်းနည်းလေးစဉ်းစားမိတာ idea တစ်လေးတစ်ခုပေါ်လာတာပေါ့နော်စေးဆိုင်ပဲရောင်းတာမဟုတ်ဘူးကိုယ့်အတွက်ပဲ benefit မဟုတ်ဘဲနဲ့ပေါ့နော်အဲဒီ customer တွေလည်းအဆင်ပြေအောင်လို့ timing လို့ရအောင်ဆိုစနေတနေ့ခုနေကိုတို့တို့အတွက်ဟိုပါပေါ့နော်ဒီတို့ရေးသိကျင်တဲ့တို့ဖြစ်နေတဲ့ယောဂအကြောင်းလေးတွေအဲ့ဒါလေးတွေအတွက်ဟိုပါလုပ်ပေးစင်ပေးထားတာပေါ့နော်အယုံကောင်းတယ်အဲ့အကြံအလေးဘယ်သူမျိုးမှလည်းမတူခင်ဗျတို့အသဘောကျဒီနေ့လည်းခင်ဗျတို့ကစေးလာဝင်းနဲ့အတော်ပဲဆိုပြီးတော့ဘာလို့ဆိုတော့ရက်ဟိုပါလေးဒီနေ့အလက်ချစ်ချဆိုလို့ဖြစ်နေတယ်မှာခုနားရဒီနားရနဲ့လေအဲ့ဒါကောက်ထားဆိုလည်းဘင်းနေလည်းရဲနေခုနားတော့ဟုတ်ကဲ့ဟုတ်ဖြစ်တာညီမလေးအဲဘယ်တော့ဆက်ဖြစ်တာလဲရှင့်นี่มณีญาสาเลยญาญาตะกองหลอกบ่อะละหลอกก็สาล่ะโหยังอซู้เองอมาเนเนตะเฉ็ดจีไปพี่တော့โหเล้งซี้นี่ชิปๆอะโลမျိုးนี่แท้ไปไล่ไปเนาะเอาหยอไปไล่ไปโอเคโอเคจิตตัวมาเอ๊ะแต่แม่เลยไข่ชุบแต่ปูอี้จีนี่จ้ามาโหอ่ะแอนซีปริตัตนี่มาชื่อเลยมั้ยบ่สออะคูยะบายด็อกเตอร์ไข่ชุบเนี่ยอ่ะเลยปုံวิจินมาเลยญะลงนี่ย้วยนี่จ้าเลยญะสีนาเนาะตลอดมาผิดตลอดมาผิดญะสีนาจ้าเลยเหล่จ้างนี่ผิดแต่ไข่ชุบเนี่ยเหล่จ้างโหแยกก็ผิดไปอะตันเปี่ยวซ้อมดูดิเออแล้วอ่ะเนี่ยปะทะพี่တော့ญะมาโหဒါတဒီနေ့ပေါ့လမ်းညွန်မှုလေးတွေတော့ဘာတွေလုပ်လို့ရမလဲတခြားလောက်အကြံပြုပြီးတော့ပါအောင်ခါတယ်ဟုတ်အမျက်စိနာတာကတော့အခုတော့တော်တော်များဖြစ်နေတယ်အနာစီကချောင်းဆိုတာအဓိကတော့ဒါ virus လို့ခေါ်တဲ့ဟာပေါ့နော်ဟုတ်ကဲ့အ virus လို့ခေါ်တဲ့ဟာတော့ပြောရမယ်ဆိုရင်တော့အဓိကတော့ကိုယ်ခံအားကောင်းမှုအရေးကြီးတယ်ဒါကိုကာကွယ်ဖို့ဆိုရင်မျက်စိနာတဲ့ဟာတွေကအထူးသဖြင့်ကတော့ဒီ virus ကြောင့်ဖြစ်တာများတယ်အရန်ဆိုးလာတယ်ဥမာမျက်ဝတ်တွေအရန်ထွက်လာတယ်နာလာတယ်ပြုတ်လာတယ်ဆိုရင်တော့အမားကတော့ဟိုအကြံဉာဏ်ပေးချင်တာကတော့လေဆရာဝန်တွေတော့ပြပြီးတော့ဒီမျက်စိလေးတွေခတ်တာမျိုးစိတ်တောက်တာမျိုးလှုပ်ချင်တယ်အဲ့လိုမှမဟုတ်ဘူးရိုးရိုးဗိုင်းရပ်စ်အရင်မဆိုးဆိုတော့၄ရက်၅ရက်လောက်နေတော့သူကသာသူတက်တာဝါးတာလေးရှိတတ်တယ်အဲ့လိုမျက်စိရမ်းနာနေတဲ့အချိန်တွေတော့ခလေးတွေပဲဖြစ်ဖြစ်လူကြီးတွေပဲဖြစ်ဖြစ်ဒီ screen time လေးတွေကို short စေချင်တယ်ဖုန်းတွေ TV တွေတအားမကြည့်စေချင်ဘူးပေါ့နော်ဒါလေးတွေလောက်ကမယ်အဲပြီးတော့အရင်ခြောက်တတ်တဲ့မျက်လုံးမျက်ဒီအရင်ခြောက်တတ်တဲ့မျက်ဆိုရင်ပေါ့နော်အဲဆေးလေးတွေခတ်ပြီးတော့ပိုကောင်းတာပေါ့ဗိုင်းရပ်စ်ဖြစ်တယ်ဆိုရင်တော့လေအဲဆေးတွေဘာတွေတောက်စရာမလိုဘူးဟိုဟာလောက်စရာမလိုဘူးပေါ့ဘာသာသူအဲညီမလေးရေးဆိုဝက်ကလေးရှိမယ်တန်တန်လေးပေါ့အဲအဲ့ဒါလေးကိုမျက်လုံးလေးမှာအုပ်ပြီးအလိုလေးနေပေးရမယ်
ဆောင်ရယ်ရှောင်ရယ်ကတော့ဖြစ်တဲ့လူတွေနဲ့အဲ့လိုမျိုးအနီးကပ်သိမ့်မနေတဲ့ဟောခလေးဆိုတော့တတိထားပါဘောเนาะအเจ้าမှာမျက်စိအဲ့လိုနာနေတဲ့လူရှင်တော့တက်နိုင်တော့အနီးကပ်သိမ့်မနေတဲ့ဘူးသူကကလေးချင်းချင်းဆိုတော့လေမသိမိရင်ကုမိမှာပေါ့သူကအဲ့လို infection ရှိတဲ့ဟာလေးကိုသွားလှုပ်လိုက်ပြီးရယ်လက်ကလေးနဲ့ခြင်လိုက်တယ်သူ့လက်ကလေးနဲ့ဒီမျက်လုံးလေးကိုပုတ်လိုက်မယ်ဆိုရင်တိောက်နဲ့တိောက်ကကူးတာပေါ့เนาะကူးကလည်းအရင်မြန်တယ်ကူးပါလေကြောင်နဲ့ကြောက်ကအဲ့လိုမျိုးလေးရှိရောဟိုတတိထားရမယ်ကလေးမိပါတွေပေါ့အထီးကတော့လေဟုတ်ကဲ့ပါဟုတ်ကဲ့ပါတတိုင်းလေချောင်းနာတဲ့သူတွေတက်ကြတော့လေချောင်းနာလည်းဒီတူပေါ့နော်အဲဥမာလေချောင်းနာတာကအာဗိုင်းရပ်စ်အခုကျတော့ယာတီတုပ်ကွေးပေါ့ယာတီတုပ်ကွေးပေါ့အထီးကတိအချက်သူဘလို့ကောက်ကွယ်မလဲဆိုတော့အမတို့ဒီယာတီတုပ်ကွေးမဖြစ်ခင်မှာကောက်ကွယ်ဆေးလေးတွေထိုးထားရင်တော့ပိုကောင်းတာပေါ့နော်ဟုတ်ကဲ့အဲ့လိုမျိုးကျတော့ဟိုဟာဟုတ်တယ်အဲ့လိုမျိုးကျတော့ကြိုပြီးထိုးထားတဲ့ခါကျတော့သူများတွေဖြစ်တဲ့စင်ညာကြီးကိုကသိပြီးအရင်မခံစားရတော့ဘူးဒီထိုးထားတင်တာပေါ့နော်ဒီမှာတော့ထိုးလို့ရမှာရပါတယ်ရှင်ဒီမှာလည်းဟိုအစီအပြေအောင်လို့ဆိုပြီးအမတို့ကတော့ဟိုအိမ်နိုင်ရန်ရောက်လိုက်ထိုးပေးမယ်အစီအစဉ်လေးလည်းအစီအစဉ်ထားပါတယ်အဲ3ရောင်းနဲ့3ရောင်းအထက်ဆိုရင်တော့အမတို့ကဒီဆရာဝန်လေးကိုယ်တိုင်ပေါ့နော်လိုက်ထိုးပေးဖို့အမတို့ဒီအစီအစဉ်လေးကိုလုပ်ထားပါတယ်အော်ဒါဆိုလို့ရှိရင်အဲဗက်ဆင်းထိုးတာ3ရောင်းနဲ့3ရောင်းအထက်ဆိုလို့ရှိရင်အိမ်နိုင်ရန်ရောက်ဒေါက်တာတို့လာတယ်လာပေးတယ်တကယ်လို့တယောက်တည်းဆိုဒီမှာလာထုတ်လို့ရတာပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါဒါပေမဲ့ဒီမှာတယောက်တည်းဆိုလို့ပဲလေအမအောင်ဆရာဝန်ကြီးရှင်ကြောင့်ကိုယ်တိုင်မှထုတ်ပေးပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်ဟုတ်ခါကျတော့ဒါနော်မိုက်ခေကိုလာတဲ့ခါမှာနွေထွေးရဲ့အရင်မခံစားအောင်လာနော်မိသားစုအိမ်လေးလိုပဲဒေါက်တာကလည်းတရားပြောပြတယ်မေးတယ်အဲ့တော့ဒီစနေကျင်းလို့နေမှာဆိုလို့ရှိရင်ဒေါက်တာနဲ့တွေ့ပြီးတော့ကိုသိကျင်နာရှိမေးလို့ရတယ်ပြီးတော့လိုအပ်တဲ့ဆေးတစ်ခါလေးဝယ်သွားလို့ရတယ်ဟုတ်ကဲ့ပါအရင်ကောင်းတယ်ဒီနေ့မှမဟုတ်ပါဘူးအမတို့ဆိုင်မှာလေအဲဒီမှာ pharmacist တွေရှိတယ်ရှိတယ်သူတို့ဆိုလည်းဘာပဲပြောတော်တော်လေး knowledge ရှိတယ်ဟုတ်အမတို့မရှိသည့်တိုင်အောင်သူတို့နဲ့လည်းဆွေးနွေးတိုင်ပင်ကိုရပါတယ်။ဟိုမှာဆရာဝန်ကြီးညွှန်ကြားထားတဲ့ဟာနားမလည်ဘူး၊ဆေးလေးတွေနားမလည်ဘူးဆိုလည်းမေးလို့ရပါတယ်။ဟုတ်ကဲ့ပါ။ဝယ်မနေမဟုတ်ပါဘူး။အမတို့ကလေခေါ်လာတဲ့ customer ကိုဘာပဲပြောတခုခုပေါ့နော်။အဲအဆင်ပြေသွားအောင်လို့အကုန်လုံးစီစဉ်ပေးထားပါတယ်။ဟုတ်ကဲ့ပါ။နောက်တစ်ခုလေဒေါက်တာခန်ကျိုတိထားပါဘော။ညီမလေးပြောရကြ။ Mike Page ကနေရောအဲ့လိုမေးလို့ရလားလမ်းမျိုးကျမ်းမာရင်လည်းပတ်သက်ပြီးရပါတယ်ရှင်ရပါတယ်။အမတို့အတက်နိုင်သမျှပေါ့နော်။ချက်ချင်းမဟုတ်ရင်တော့မှပဲအမတို့ဘသင်းပေါ့နော်။အဲတက်နိုင်သမျှအမြန်ဆုံးပြန်ဖြေချောင်းနိုင်အောင်တော့အမတော်တော်လေးစီစဉ်ပေးထားပါတယ်။ဟုတ်ဆရာဝန်ကြီးလည်းရှိပါတယ်။ပြီးတော့ခုနပြောသူ pharmacy ညီမလေးလည်းရှိပါတယ်။အကောင်လုံးတိုင်နေပြီးတော့လေဟိုအကောင်ဆုံးဖြစ်မဲ့အဖြေကိုပေါ့အမတို့ပြန်ဖြေချပေးပါတယ်ရှင်။ဟုတ်ကဲ့ပါ။ပြပြပေးလို့စီစဉ်တင်ပါရဲ့ဒေါက်တာ။ဟုတ်ကဲ့ပါ။ဒါဆိုစင်းညွှန်ယူသွားတော့မယ်။ဟုတ်ကဲ့ပါ။အဲ့ဒါဆိုအမဖြေပေးလိုက်ပြီ။ဟုတ်ကဲ့ပါ။ဟုတ်ပါ။ဒီမှ ာခိုင်သူဆေးတွေတော့အစုံရခဲ့ပြီတိတ်လုံးတော့ဆေးတွေရောနောက်ပြီးတော့ခိုင်သူအလက်ဂျစ်ဖြစ်နေလို့ဆ iam မညွန်ညွန်ကြားလိုက်တဲ့ဆေးတွေရောအကုန်ပါတယ်ကဲအဲ့တော့ပြည်သက်တွေနေနဲ့ဒီမှာပေါ့နော်အပတ်စဉ်စနေတနင်္ဂနွေနေ့တိုင်းမှာကိုယ့်ရဲ့ကျန်းမာရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဆရာဝန်ကြီးနေနဲ့အခမဲ့ဆွေးနွေးနိုင်ပါတယ်အဲ့တော့ဒီထူးခြားတဲ့ဒီ Michael ဆေးဆိုင်ကိုအားလုံးခိုင်သူရောလာပြီးသွားပြီဆိုတော့အားလုံးလည်းလာဖို့အတွက်ခိုင်သူဖိတ်ခေါ်ချင်ပါတယ်ပြီးတော့အဲလာတဲ့ခါကျရင်လမ်းညွန်လေးအရေးကြီးမယ်ထင်တယ်ခိုင်သူထပ်ပြန်ညွှန်းမိမယ်เนาะ Facebook မှာလည်းဘယ်လို page ကိုရိုက်ရှာရမလဲဆိုတော့အရင်ဦးဆုံး Michael at တက်ဆက်ထဲเนาะ MYMICAIK Michael စေးဆိုင်လို့ရိုက်ရှာပြီးတော့ Facebook ကနေလည်းအကြံပြုလမ်းညွန်ချက်တွေမေးလို့ရတယ်ဈေးဝဆိုင်ရာတွေမေးလို့ရတယ်เนาะနောက်ဒါ့အပြင်အဲလာမယ်ဆိုလို့ရှိရင်လမ်းညွန်ကသူက10ရက်ကွတ်တောင်းကလာမြို့နယ်မှာရှိတဲ့10ရက်ကွတ်မြစ်တာလမ်းမကြီးပေါ်မှာပဲရှိပါတယ်အဲအမှတ်က889B ညီညီတက်ပဲပေါ့နော်ဘယ်ကနေနီးလဲဆိုတော့ဒီမှာကဟိုပါပေါ့တောင်းကလာဒီအမျိုးသမီးဆေးရုံနဲ့လည်းနီးတယ်နောက်ပြီးတော့38ဂိမ်းနဲ့လည်းနီးပါတယ်အဲ့တော့ပိတ်ရမရှိဘူးတဲ့အဲ့တော့လာပြီးတော့ဒီမှာခုနပြောတဲ့အခမဲ့ဆင်းနေမှုတွေလည်းရယူလို့ရတယ်ဆေးလည်းဝယ်လို့ရတယ်ဆေးပြီးအဆုံရတယ်ဒါအပြင်ဒီဘက်မှာဆိုလို့ရှိရင်နော်စီချိုသွေးချိုသွေးပေါင်ခြင်းတိုင်းမရရှိတယ်ဒီမှာစီချိုသွေးချိုတိုင်းမရတော့ကလည်း900ပဲရှိတယ်နောက်သွေးပေါင်ခြင်းတိုင်းမရလည်းအခမဲ့ကဲအဲ့တော့အားလုံးပဲကျမ်းမာခြင်းလက်အရာယူမိုက်ခဲနဲ့အထူးဒီစီစဉ်ရနေပြီးတော့ခိုင်ကျုံတုတ်ဆက်လိုက်ပါရဲ့အားလုံးပဲအခုရပိုင်းမိုးအင်းနေတယ်ကျမ်းမာရေးကူးစိုက်ကြပါနော်ကဲခိုင်ကျုံသွားတော့မယ်ကျေးဇူးတင်ပါတယ်လို့